အားလုံးပြောချင်တာကတော့ပြောရပြန်ယူလာခဲ့ဘူးရပြန်ယူလာခဲ့သက်ဆိုင်ပြည်စရာမလိုဟောမေတ္တာနဲ့ပြင်ပြီးတယ်ဥဒ္ဒမြင့်မှာအဲယဉ်ကျေးမှုတက္ကသိုလ်ဘိုးတော်ကတော့ခေါ်တာပေါ့လေအခုတော့အမျိုးသားယဉ်ကျေးမှုနဲ့အနုပညာတက္ကသိုလ်ဗိဒပညာဌာနမှာကတိကနဲ့ငင်းစားယူခဲ့တယ်။2014မှာငင်းစားယူခဲ့ပါတယ်။တရားစီဝေကန်းဆိုပြီးမှလုပ်ဖြစ်ခဲ့တာတော့တိတ်မကြသေးပါဘူး။ဟိုပြီးခဲ့တဲ့အဲ3-4ဖက်လောက်ပဲရှိမှန်းတူတယ်။စကိုင်းကဘဘူးစရာစိုးအောင်အခုတော့ဥစုအောင်ပေါ့နော်ဘုဘူးဆရာကြီးဖြစ်သွားပြီ။ရေနှောင်းကတော့ဘုဘူးပညာဌာနမှာပထမနှစ်အဲ sorry သူပထမဆုံးအထုပ်ကျောင်းသားတွေပေါ့။သူတို့ကဟိုဘုဘူးသူတည်းဆိုပြီးမှလည်းပြည်လည်းပါတယ်ပြည်အခြေခံလည်းပါသူပြည်ဆွဲဖို့အတွက်ဟိုဆရာအခန်းကိုလာပြီးတော့ဓာတ်ပုံလေးလာရိုက်တယ်။ဆရာတို့ဂီတပညာဌာနဘက်ကိုဘုဘူးကလာပြီးဓာတ်ပုံလေးလာရိုက်တယ်။ရိုက်တဲ့ပုံလေးကတော့အဲဆရာတရားတွေပဲပြင်နေတဲ့ပုံလေးပေါ့။သူပြည်ဆွဲဖို့ပေါ့။အခုကိုဗစ်ကာလမှာ तू ကဒီဓာတ်ပုံလေးပြန်တွေ့နေတူပါလေအဲ့တော့တရောစီပီကန်ဆိုပြီးမှ तू ကနာမည်လေးပေးလိုက်တယ်ပေးပြီးမှ Facebook ပေါ်တင်ပြီးဆရာကိုတက်တွဲပေးလိုက်တော့ဩဒါဒီနာမည်လေးကစိုးအောင်ပြည့်ရဲ့နာမည်လေးလို့စိုးအောင်အဲ့ဒီမျိုးပုံလေးပေးလိုက်တဲ့ခါကျတော့ဂျန်နမိတ်ဆွေတွေကတွေ့ဝါရောဆရာဒီမျိုးကျွန်တော်တို့တရောတွေအဲဖြစ်တယ်ကွာတယ်စက်တီပြုတ်တယ်အဲဖြစ်နေအကူညီပေးလို့ရနိုင်မလားဆိုတော့ပြန်စဉ်းစားကြည့်ရလေဟိုမြန်မာတံမှာထွန်ပိုးမှုတဲ့ကောင်းမြတ်ရှိတယ်ကောင်းမြတ်ကိုဂျပန်လာပြီးတော့ထိန်နေပေါ့လေသူတန်တော်ဒီဝိုင်းနဲ့ပန်ပိုးပြီးတော့တင်ပြရကောင်းမြတ်ကလည်းသူ့အထိန်နေရကြောင်ဘလို့မှဒီ maintenance ကိစ္စကိုမလုပ်နိုင်ဘူးကျမရက်လည်းမကောင်းဘူးအဲ့လိုမျိုးပေါ့နော်စိတ်မဝိုင်းတဲ့ပညာဆိုတော့ဩအဲ့တော့ကိုလည်းဒီကိုဗစ်ကလာရမှာအိမ်ထဲမှာထိုင်နေမဲ့တူတူကို90လေးပေါ့နော်ကိုကျမ်းမာကြီးကြည့်ပြီး90လေးလုပ်ရင်တော့ငါကျမ်းမာကြီးလည်းဘာပြောထိုင်လိုက်ထားလိုက်လွှတ်တဲလိုက်ပါဟုတ်လားအမျိုးလှုပ်ရှားနဲ့ကိုလည်းကောင်းမယ်ကလေးတွေအတွက်လည်းအဆင်ပြေမယ်သူတို့ပေါ့နော်တရားလေးကြလို့ဝမ်းသာဝိုင်းကိုလည်းဝမ်းသာဒီပီတိပဲစားခြင်းနဲ့ကွာကျန်တဲ့ဥစ္စာတော့ဆိုးရပြောလို့ပေါ့ဆရာကြီးကျွန်တော်ကတော့ပါဆိုတော့ယူလိုက်တာပဲဆရာကြီးโอเคကျေးဇူးပဲဆိုရင်လည်းရတယ် thank you ဆိုရင်ရတယ်အဓိကတော့ကွာစိတ်ချမ်းသာဖို့ပါပဲဟုတ်တယ်မလားပီတိစားရတာကိုအားရှိရောကွာကျောင်းမှာဘာကြောင့်အဲ့လိုတရောအခန်းလေးမှာဒီ maintenance တွေလောက်ရလဲဆိုတော့အဲ့ဒီဖြစ်တုန်းကတရောတွေကအခုလိုမျိုးတရုတ်ဘက်ကနေပြအဝင်တရောတွေလည်းမရှိဘူး။ဟိုစီစီတုန်းကကြံခဲ့တဲ့ဒီဂျာမနီတို့ဟိုချက်ကိုစလိုဗက်တို့အဲ့လိုတရောဟောင်းနေရှိတယ်။အီတလီတရောတော်မှနေတယ်။ဂျန်နာရီကတော့ပြည်တွင်းဖြစ်တယ်ပဲ။ပြည်တွင်းဖြစ်တယ်ဘူးကလှုပ်လေဆိုတော့အဲဆုံးသွားတဲ့ဦးတင်ငွေဆိုတာသူကတရောလှုပ်တယ်။ဘူးငွေကဘာလို့တရောမျိုးလှုပ်လေဆိုတော့သူဆရာဦးမြတ်ကျော်ဦးမြတ်ကျော်လည်းတရားလုပ်တယ်ဦးမြတ်ကျော်ရဲ့တပည့်ပေါ့သူလုပ်တဲ့တရားတွေကသူများလုပ်တဲ့တရားနဲ့ဆိုင် quality ကောင်းတဲ့အကျိုးစားမှန်တယ်ဒါပေမဲ့ဒိုးစီမှာရှိတဲ့တရားမျိုးစားကလည်းဒီအနောက်နိုင်ငံမှာရှိတဲ့တရားမျိုးစားလိုမကျော်ဝောက်လေမကျော်ရတဲ့ခါကျတော့အောက်ခံဗျာဝတ္တချနေရမှာပုပ်သားလည်းဖြစ်နေဖြစ်တယ်ပေါ့ကွာအဲဘေးဘက်ကြတဲ့ခါကျတော့ဝတ္တချနေရမှာသုံးလက်သားနဲ့လည်းလုပ်ဝင်လောက်ရတာပေါ့ကွာသုံးလက်သားကိုတထောက်ခွာပြီးတော့အဲနှစ်ထပ်နဲ့ခွေရတာပေါ့နော်အဲရီမီနီတို့ဘာလို့သုံးလဲတစ်မာကြတဲ့ခါကျတော့တေနှစ်တို့ဘာလို့သုံးလဲအဲဘူးကြတဲ့ခါကျတော့တို့လူပြောမလဲနိုင်ငံသားလို့သူကမြင်းမီမရှိမြင်းမီမရှိတဲ့ခါကျတော့သူပိုက်ဖားတဲ့ပိုက်ကျိုးလေးတွေအမြင်လေးတွေပိုက်ကျိုးနဲ့ထိုးရတာပေါ့နော်ကျူးစီကြတဲ့ခါကျတော့လဲဆိုပြောလို့ပေါ့ပလေးစေးတိုင်းအောင်သွားပြီးတော့တင်းစီရသွားဝင်ပြီးတော့သုံးရတာပေါ့အဲ့လိုမျိုးနဲ့ပဲဒီပမာတရောလေးကိုဖြစ်ပြီးတော့အဲ့လိုအလိုမျိုးလေးတွေပေါ့ကွာတင်ကြတာပေါ့ဆရာတွေပဲဆရာတို့ကတော့ကိုယ်ပိုင်တရောတွေရှိပါတယ်ကျောင်းသားတွေကတော့အဲ့လိုမျိုးပေါ့
第一个比中间第二的东亚了不说的开销了哎干了我的妈妈就说一的几包呢一说我的妈第二就会就你们呢一的几点我没看他用过家了来说小表了不比是拍个路没动来呢开销了下路啊不比中间是的在他妈国内边，喏，房地产国内边，等我来看见了，伊的钱看到，第一次付款都差不多，还没怎样了嘛。啊，罗第二里啊，哎，电线电呢，我弄啊，没看到有电线挂空了。到这样补一下嘞，说不定南龙面出来看见了，面面龙铺的看见，内部那里哎补一下，看南龙电表补一下贵高工，喏，现在十块的就出来去嘞，哎，你看见了，叫嘛？是啊，没事的哩，叫是啊嘞，是啊，第二回事了，是吧？第别的平时就并不看见了，我们老路没有，我们老人嘞，不如嘛，老没东西。哎呦，我们奶奶有啥家人了？当当过年了，我跑干活呢。我们奶奶还来家人，我是啊，他妈是有皮啊嘞，固定会是有皮啊，都啊，因是包多嘛，包多是了，就当当我那边，因是包多的，可以有，哦，那把骨头卡了，多少一片呀？啊，教面用一股嘛，三天内弄。哎，你看叫固定物业在哪块呢？就话，没啥个瓜的，我没有电费没的，没事也不算的，没路钱了吧？哦，地里奥的嘞，都蹲下来地奥的嘞。哎，我得了股超啊，我在那啷就蹲呢。哎，那都是多少人？我少堆开呢？啊，地奥固定么？哦，不是空嘞，倒不了，倒不了，垮开呢？哎，啥地方么呢？都弄。国家留下没有啥国家开呢？奶奶爸爸给我讲讲那边，说的开销多啊，都等于是一样嘛。爸比哟，第当年比市里不花大路啊，这市里路跑路鸟啊，多外外比哟巧嘛。都个人出手的啥不啦？不听阿妈不留他，不听阿妈不留他，啊啦的过百都跑路，得得他。那的卡对哦对哦，因胡的毛，这他自然个的鸟嘛，对哦没闹。爸爸，就摩托车就开那卡米路，哎，就过达达他，那个玻璃不灵，所以玻璃不灵，我打电话嘛，达达他，多没有呢，啥么都被啥种电费了，哎，罗西亚嘛，不留来说了，变成有根铁路，喏，第爸妈的腰呢，才刚多开呀，变成有根你家来开着了，第二条的问哪边，第二条的问哪来开着了，哎罗，把车个什么到那那门那边，都条的问边。要十来两米外边，哎嘛，啥米嘛，都这个多啊，丢丢，东说过，那个伢丢东个伢了不过，不他妈做咩？哎，旮旯到小马路，把马丢伊那边，是看多个伢了不？啊，古车嘛，丢不伢嘞，泥塌的呀，哦，那牛死的，这牛啊了，地伢的乌都叫。啊，古说人某人公路，哈啦，布勒班叫来比说人，第二里啊，第三个屋都把路啊挂在这里，那这个，我手脚了嘞，都是嘛，屋主啦，你来管，就你要，下楼的路啊，你比，哎，就没家没钱多啊，地台面点他了，地台面变小，那这个变比多，就你变了不啊，下那那这个对嘛哩，多了就你了。古话天平面数的，看下面那来呗。都罗里啊，有点给大路人来套皮图啊，中年老路的没有。反来说了，看表演的，江苏的看叫第九，啊，他不咯？第九里江苏龙，你不在乎？啊，当我拿来嘛，啊嘛嘛，李九啊，当苦对面说，李九的多人发说人打输赢嘛喏，打输赢有多看变态人，哎，都也输啊。十根水嘛，十根水就变大人，发水呀，手皮短的，都收的一块块。还有不那么说，都过来你别说，光那嘛，气比较那么冷，就你也不露嘛，不露露没有。那么那个，就你露的时候，都白泡水，就白骨太比较晒的呢嘛，晒用的没有。给他说晒用的，多电线得的，他妈晒下来，再打水下去，太来土下来，接下来接下来，啊，等我来拿汤来，这边的这些都晒下来。就你平时来拿汤话嘞，哎，太来土在啊嘞，哎，哎，老婆那米落的看着咯，就你现在年嘛，叫那叫农民吃吃没得苦，不得的看着多的呀，你比他比他的要，不然嘛就俺们吃，地龙椒呗，别嘛来多少米嘛，你他比他顶吃，不吃的看着咯，
တယ်ရောရီယာတို့နိုင်ငံရဲ့အရာဒီဥစ္စာလည်းတည်တယ်မှာပူတဲ့ခါကျတော့ကိုယ်အဲ့တော့စက်တီးရနိုင်တီးရဘယ်လိုဖြစ်လာဆိုတော့ဒီလိုဖြောက်အောင်နေတော့ကိုယ်လာအဲ့ဒီကိုယ်တဲ့ဥစ္စာမျိုးကြီးလည်းအပြင်းအများတယ်နောက်နံပါတ်2ကဒါကဟိုတင်းပေါ့နော်ဒီဥတော်ကြီးနဲ့ပတ်သက်တဲ့ဥစ္စာနံပါတ်2ကဒီရှိရှိတုန်းကဂျာမနီတို့ဟာလာချက်ဂိုစလိုဗက်တို့တရောတွေအဲလူပြောမဟုတ်ဟိုဟိုတရောလေးလေအဲဒီလိုဆိုရင်ဒါဟိုဒီမော့အခုတင်ရဲ့ဆရာဆရာဦးစုတည်ရဲ့တရောအခုတင်ရဲ့ဆရာဆရာဦးစုတည်ရဲ့တရောဒါဟိုသူ့တပည့်ဟိုကောင်ကျော်ရထားတဲ့တရောဒါဆိုရင်ဂျာမနီတရောဆိုတော့သူ့ကြတော့ဘလို့ဖြစ်လို့ဆိုတော့အဲ့လိုပြောတရောအဟောင်းနေဒါတရောတရောမဟုတ်တဲ့တရောအဟောင်းနေလာတဲ့ခါကျတော့သူတို့တွေမှာဒဏ်ဒဏ်ချက်တွေကအများများတယ်ဒဏ်ဒဏ်နဲ့ဒဏ်ချက်တွေများတယ်အတွင်းမှာရှိတဲ့ဘေးစွားတွေပြုတ်တယ်ဘေးစွားဆိုတော့ဒီထက်မှခံထားရတဲ့ဥစ္စာမျိုးရှိတယ်အဲဘေးစွားတွေပြုတ်တာရှိတယ်နောက်ဘေးဘက်တွေထိခိုက်ဒဏ်ရာတွေရှိတယ်နော်နောက်တစ်ခါဒီအပေါ်ဘုံနေအပေါ်ဘုံကွဲတာဟိုတင်းမကော်ကွာတာတို့ဘာလို့အဲအဲ့လိုမျိုးဖြစ်တဲ့အခါကျတော့သူတို့တွေကျတော့နည်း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 ခရူးဆိုင်ပြီးပြင်ရတာပေါ့နောက်ပြီးတော့နှစ်ကလည်းကြာတဲ့အခါကျတော့တစ်သား6သရောင်းနေတဲ့အခါကျတော့တော်ပေါ်လဲပေါ်ပေါ်လေးဖြစ်ကုန်အတန်ထွက်ကြလဲအခုဘာမှမဆိုင်ဘူးတိရောနဲ့အဲ့လိုမျိုး quality ရှိတဲ့တိရောကိုတင်ရတယ်။ဘဝမှာတိရောဆိုတဲ့ဥစ္စာကိုပထမဆုံးစပြီးတော့တွေ့ဘူးလားတကယ်ဝင်ဝင်တွေ့ဘူးလားအာသုံးလုံးတင်တဲ့ဆရာလိုတွားတဲ့ခါကျမှအဲ့ဒီအာသုံးလုံးတင်တဲ့ရွာမှာအဲ့ဒီဆရာကြီးကဦးစီဝိုင်းနဲ့တီးလိုက်ညကျော်ဒုံဝင်းနဲ့တီးလိုက်ဆိုတော့သဘောကျတယ်။တိရောဆိုတာစိတ်ဝင်စားသွားတယ်။အဲ့ဆရာဦးသက်ဝင်းဆိုတာ education ပြီးတော့သူကဆရာတို့ရဲ့ကြီးကြပ်သူပေါ့သူကြတော့လေအဲ့ဒီပေါ့တင်ဂီတနဲ့စမ်းမမလာတူပါလို့သူကဟာတီတီယောကဒီဦးဒီနဲ့လည်းတီးလို့ရတယ်ဟုတ်လားဂီတာနဲ့လည်းတီးလို့ရတယ်ပေါ့သဘောကျသွားတယ်ပေါ့အဲ့ဒါနဲ့အိမ်ကျတော့အဖေကဟွန်တီယောထိုးတယ်ဟွန်တီယောထိုးတော့အဲ့ဒီဟွန်တီယောထိုးတယ်ကိုမတိခဲ့ဘူးဒါပေမဲ့အဲ့ဒီဆရာကြီးတီးတဲ့ဥစ္စာမျိုးပဲအိမ်မှာရှိတယ်ဆိုတော့တိတယ်ငငယ်တော့ကယူဆော့လို့လေဒီပေါ်အော်လန်နဲ့အော်တော့ပေါ့ဟွန်တော့အဲ့ဒါကိုရိုက်ခံတော့ကိုမှတ်ထားအဲ့ကျော်ကြီးစာပြီးကျိုးတွေတက်ပြီးဟူထိုးကျော်အဖေအဲ့ဒါနဲ့သူတင်ငယ်ချင်းဥပဒေစီလိုက်ပို့ဒါပေမဲ့တက်တူရောက်လာတဲ့ခါကျတော့ငါဒီရောဆိုတာမင်းအဲ့လိုမဟုတ်ဘူးဘူးအဖျားကန်ရတာအလေရမကန်ရဘူးဆိုတော့ပြပြန်ရောအဲ့တော့ကိုအိုးမြင်လာမြင်သူကတင်ချသူတင်ပြီးတင်ပြီးနေတက်တူအမှုပညာတင်းမှာတီးပေါ့ကွာအဲ့မှာချစ်တို့ကဥပညာညွန်တို့ဘာလို့နဲ့အဲ့လိုမျိုးဟိုတက်တူအမှုပညာတင်းငွေရတုလို့ဘာလို့နောက်ကျတော့အဲ့ဒီဆန်နေကကိုတင်ဝင်လိုက်တပည့်ကိုတင်းဆိုလိုက်ဖို့လို့အခုတင်စီရောက်တယ်အခုစီရောက်တဲ့ခါကျတော့မင်းတကယ်တက်ချင်လားတက်ချင်မင်းအဲ့ဒါဒီကိုမေးပလိုက်တော့ဆိုပြီးမှရောက်ရင်အဲ့မှာဖိုင်ဝလာဆိုတာတရောတယ်နဲ့ဆိုက်ကြည့်ရယ်သူကဒီမှာဖိုင်လန်ဖိုင်ဝလာချေလို့ဖြစ်ဆိုသူလင်းမရှိတာဟုတ်အဲ့ဖိုင်ဝလာဆက်ကြည့်ရတယ်ကြည့်တဲ့အခါကျတော့ဘိုးရင်းရကံပြီးအင်တာနက်ရှင်နယ်နှုတ်နဲ့ဘာသင်းမှလည်းမကြည့်ရဘူးကြည့်တဲ့လက်ကျဲလက်ကကျဲတာပေါ့နော်အဲ့ဒါနဲ့ပဲအခုဒီကသူလှုပ်ချင်တာကွက်တက်ကိုလှုပ်ချင်တာကွက်တက်ကိုလှုပ်ချင်တာဖိုင်ဝလာဘူးမှတင်မဲ့လို့မရှိဘူးဘာကြောင့်လဲဆိုတော့ဖိုင်ဝလာတင်ရင်ဖိုင်ဝလာထိုးလို့မရတော့သူကတော့လက်ကတော့ကျဲတဲ့အခါကျတော့ဒီလိုပြန်ပြီးတော့စုပြီးထိုးရင်စုပြီးတော့တရောထိုးရင်ကြောက်ရောလက်ကအများနဲ့ဆက်ဖြစ်နေရောအလုံးနဲ့ဆက်ဖြစ်နေရောအဲ့ဒီကောင်ကလည်းဗမာတံပဲအပြင်မှာတီးစားလှုပ်စားဖြစ်နေတဲ့ခါကျတော့ဒီဗိုင်ယိုလာထိုးရင်တော့ငါတော့ဗိုင်ယိုလာတော့ဦးတို့မဗိုင်ယိုလာတော့လက်ပြက်ပြီးစီကိုဘူးမှတင်မဲ့လို့မရှိဘူးဆရာတော့တီးမကွာဆိုမှတီးခဲ့အဲ့ဒါနဲ့ပဲဆရာတို့အခုဒီကွက်တက်ဖုန်လေးပေါ့နော်သူဟိုအခုဒီရဲ့ second point လေးကအခုမန်းလေးပန္နာကျောင်းကိုမောင်ဆိုးရဲ့ဆရာရဲ့ဟောချေလူကမျိုးလေးကကိုတိမ့်မြင့်ဆိုတာဒီမြင်ရတော့အခုတန်တော်ဒီဝိုင်းသူဆက်တီးနေတော့မှရှိသေးတယ်။တန်တော်ဒီဝိုင်းမမ်ဘာပေါ့ဆရာတို့ကပထမပိုင်းတီးပြီးနောက်ပိုင်းတင်ကြားရေးကိုအဓိကထားတော့မပါတော့ဘူး။အဲဆရာတို့၄ရက်ကွက်တက်ကလေးတီးပြီးတော့အဲ့ကွက်တက်ကနေပြီးတော့ तू ကအခြေစီတမန်တို့အခုတင်လို့တဲ့ creation တွေပေါ့မြန်မာကြီးတီးလို့အဲ့ဒါကြီး तू ကနေပြီးတော့လို့ဂျေးကွန်မိုဒီနေလို့ဆရာတို့ဒီဆရာတို့ဒီတီးပြီးလို့ရပြီဆိုမှ OK ပြီဆိုတော့မှ तू တပည့်ကြီးအကုန်ခေါ်ပြီးတော့လေ့ကျင့်ပေါ့အဲ့ပုံစံမျိုးတိုင်းအခုဒီနေ့လက်တွဲခဲ့တာတော့တဘွားလုံးမဲ့ဆိုတော့ကွာတဘွားလုံးမဲ့ဆိုတော့တတိယလောက်ကစပြီးတွဲခဲ့တယ်ပြင်စီယူကအဲဆရာတူရောနားလိုက်ပြီးကွာမထိုးတော့ဘူးဆိုင်ဖြစ်မှာနားလိုက်တော့ဒီကြားထဲမှာတော့အဲထွန်းဘက်ဝင်းလို့ဘာလို့ဘောလေးဟောအခုဒီဝိုင်းပြင်ကျန်လာဒီလည်းအကုန်ဒီရဲ့ဒီရဲ့
ရှာမင်းတက်ကိုသူကကြီးတောင်းနဲ့တွားတွားတော့ကလေးလေးကိုတရောတင်တယ်ချင်းလေးတွေပေါ့နော်မင်းတက်မှာတရောတင်တော့ကဲလာဒီတရောထိုးအဲထိုးဟုတ်ပြီမင်းခဏနေဒါမင်းတယောက်လားတရောထိုးဟာထိုးပြဲလို့မင်းနေဦးအဲ့တော့ဒီတယောက်ထိုးရင်ဂျန်နဲ့လေးယောက်လောက်ကဆော့တော့ကွာစူညံတော့ဒီတယောက်ပြီးရင်ဒီယောက်တင်လဲဂျန်နဲ့ကောင်လေးကအဖွဲချက်ကပြန်ကြအဲ့တော့ဒေါသထွက်ထွက်တွေ့ရအဲ့တော့ဝချမ်းမြနဲ့ကျန်းကိုတိတ်ဆောင်းကွာဆိုတော့ကလေးရညင်ဝါကိုကြောက်ပြီးဝချမ်းပြားကြီးရဲ့ကျိုးဟာကလာခဲ့လို့မင်းဒီကောင်တရောလူထားလို့ဒီကောင်ဘိုးလူထားလို့ထိုးလို့ပြင်းဒါမှတိုင်မင်းတော့1 and 2 and 4 and မှာပြန်တက်မယ်တော့ကွာဒီကောင်ဝချမ်းပြားနဲ့အညီမဲနှစ်ယောက်ကတည်းကဘိုးအတူပဲအတန်တော့မထွက်ဘူးဟာထိုးလို့အဲ့ဒါဝချမ်းပြားကြီးလိုက်ချိုးချိုးပြီးမှကဲဟုတ်ပြီသူကဘိုးကဘယ်ကောင်လဲရှာမှဆိုပြီးနည်းနည်းဓာရီပိုင်နဲ့တတ်တိတ်မှအကုန်လုံးဝချမ်းပြားကြီးနဲ့အဲ့တနင်္ဂနွေဆွဲကြတော့မိုက်ခရိုဖုန်းကိုတော့ခူကောင်းတကောင်မှာပဲထားတယ်။ကျန်တဲ့ကောင်ကြီးကတော့အဲ့မှာတုံးနဲ့ချောင်းနဲ့ပဲအဲ့ဒီတပ်ပုံလေးတော့ဆက်မမှတ်တရရှိသေးတယ်။ဟိုသူကြီးပြသဘောကြီးကြဥမင်းတော်ဆိုတာသဘောကြီးကြမူသားမြေအမင်းလှုပ်လေးလှုပ်တက်တယ်။ဒါပေမဲ့ဘိုးကတညီရဲ့လေတဲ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 ဆိုနေတညီရဲ့ပဲဟာတဲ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 ဆိုတဲ့တညီအောက်ဆုံးနဲ့အောက်ဆုံးအဲ့လိုမျိုးအဲ့တော့ငါရန်ကုန်ပြန်ရင်လို့မင်းတို့ဘယ်လိုလုပ်ကြည့်ကြမလို့ပြည်ပြည်လေးဆရာကြီးရန်ကုန်ပြန်ရင်ကျွန်တော်ဒီတော့တီးကျင်လာတီးကျင်လာဗောတဲ့ဒီလိုမျိုးတုံတုံရှင်းနော်အဲ့တော့စံရ9ကျင်နဲ့ဆရာနဲ့ဘလိုလုပ်ပြီးရရင်ကောင်းမလဲပြောလုပ်ပြီးလိုက်ဗောလုပ်အောင်ဘလိုလုပ်ဖို့တူဆိုဘူးဗောအဲ့နဲ့ဈေးရဲသွားပြီးရောလေဈေးရဲသွားပြီးရောသူပြင်ပြားသွားရှာပြင်ပြားကိုတရောပုံစံမျိုးပြင်ပြားလုပ်လိုက်ပြင်ပြားလုပ်ပြီးမှဖင်ကပုတ်ကိုတော့ဆရာတရောကနေတန်းပြီးရောဆရာအဲ့မှာဖင်ကပုတ်လုပ်လိုက်တယ်လုတ်ပြီးတော့ကြီးကြတဲ့ခါကျတော့ဆရာတို့ဂီတာကြီးဂီတာဟောင်းနေမှာမရှိဘူးလားရှိတယ်အဲဒီဂီတာဟောင်းကဟောလေးချောင်းရအောင်တံဖြတ်လို့နဲ့ဖြတ်ပြီးကြီးနဲ့အဲကျိုးတွေပါတင်လဲပြီးတော့တစ်သားဖြတ်အောင်မှာကျိုးတင်ထိုးတာဘာသာန်ထွက်မှာဘာသာမှမထွက်ဘူးလေတရောပုံစံတော့ဖြစ်တာပေါ့ဟုတ်စဉ်းစားတည်ရငောင်ငယ်လုံးကလို့ဖုန်းတရောထိုးလုံးကတတ်ထုတန်ပဲလို့ဒါအတန်ကူးကြတော့အခုဘရိတ်ကုန်လုံးဟုတ်ပြီသဘောပေါက်အဲ့မှာဝိုင်ဗလင်းဖုံးကြည့်မလားဝိုင်ဗလင်းဖုံးကသူကအလူမီနီယံဖုံးလေးတယ်အဲ့လူနံဖုံးနှစ်ဖုံးကိုဆက်ဒီ break ကိုအလျားဖြတ်ပြီးတော့ wiring အဲ့အဖုံးနှစ်ခုပေါ်မှာတင်းတင်းပြီးမှကျိုးတင်းပြီးသူကအတန်လေးဆဲဆဲနဲ့ထွက်သွားတော့ကွာအဲ piece cord နောင်သူအဲ့မှာ cassette နဲ့အဲ့သူပြီးမဲ့စာအုပ်ကိုအဲ့မှာအတန်တွင်းပြီးတော့ထားပစ်ခဲ့လိုက်မင်းတို့နောက်မှဆရာရန်ကုန်ပြန်ရောက်မှဟိုတန်တုံဒီဝိုင်းရကလေးတွေဆရာကြီးကြောင်းတော့တရောတွေမင်းတို့မတော့ရင်ဘေးဆိုပြီးမှလှူပြီးတော့အဲ့ချင်းပြင်းနေမင်းတို့ကလှူခဲ့တယ်အဲ့စုကတိနာကကောင်းပြီးသူသမီးနဲ့ပြုခဲ့အဲ့ဒီခါပဲမှမရရသူတို့တွေဆရာကြီးပြန်သွားရင်ကျွန်တော်မြည်ကြီးလေးထိုးစရာမရှိတော့ဘူးသူဟာစိတ်ထဲမှာမကောင်းလိုက်တာသူကအဲ့မှာဆရာတို့တရားလှူဖြစ်တယ်အဲ့ဒီခါပါပဲတရားနဲ့ပတ်သက်ပြီးတန်ထွက်အောင်လုပ်ခဲ့ဘူးလားအဲ့ပုံလေးကြီးလည်းဆရာသိမ့်ထားရှိအလုံးပြောကျင်တာကတော့တရောတွေပြန်ယူလာခဲ့ဘူးတွေပြန်ယူလာခဲ့ပြဿနာပြီးကြမလို့နော်မိတာနဲ့ပြင်ပြီးတယ်မြင်းမကြီးတို့ဘာလို့ထည့်ရမယ်ဆိုတော့ကိုယ့်ဘာကိုဝယ်လာခဲ့ကိုယ်မှလည်းမြင်းမကြီးရောက်ကြမရှိဘူးဟာမှကျင်တာတော့အဲ့ဒါ